ရုံတိုင်းတေသကြီးကိုညံကုန်းမြို့နယ်မှာစက်သမလာ၁၂ရက်နေ့ကနေ၂၃ရက်နေ့အထိ၃ရက်အတွင်မှာကိုဗစ် -19 အတည်ပြုလူနာ9ယောက်ထပ်မံတွေ့ရှိခဲ့တာပါအတည်ပြုလူနာအများစုကတော့ဇေယောင်းနဲ့တူရင်မောင်းနဲ့အလုသမားတွေဖြစ်ပြီးစေကုသမှုခံယူဖို့ဖောင်ကြီးကုတ္တယီဆေးရုံနဲ့တူကနာမြခင်သူကယာယီဆေးရုံကိုပို့ဆောင်ထားတယ်လို့သိရပါတယ်အတည်ပြုလူနာတွေနဲ့အနီးကပ်ထိတွေ့ခဲ့တဲ့သူစုစုပေါင်း46ယောက်အထိရှိနေပြီးလက်ရှိမှာတော့ကွာရန်တင်းထားထားတယ်လို့လို့နေပြည်သူအများကြီးကြက်ကြက် အူရီယဆူဝင်းကပြောဆိုပါရယ်အဲ့ဒီထက်ကထိတွေ့တဲ့သူအယောက်30နဲ့စောက်ကြည့်လူနာ၄ဦးရဲ့ဓာခွဲနမူနာတွေကိုစက်တမလ27ရက်နေ့ကအမျိုးသားကျန်းမာရေးနဲ့ဓာခွဲမှုဆိုင်ရာဌာနရန်ကုန် NHAGO ပြပုစစ်စစ်ထားပါတယ်။ကိုညောင်ကုန်မြို့နယ်အတွင်းမှာရက်ွက်ကြီးရွာ90ကစာတင်ကြောင်းတွေမှာကွာလန်တင်းစင်တာတွေပြင်ဆင်ထားပြီးထိတွေ့တဲ့သူရဲ့နေရက်အလိုက်သူတွေတော့မှပဲအတီးဒီကွာလန်တင်းထားမယ်လို့သိရပါရယ်။ เสด็จมาลาณเส้นเนตเตยเนติอธิคุณหญิงกุญญ์มาโควิด -19 อินเทอร์วิวหลุน่าเสืออุ๋ชี่ตัวบีဖြစ်ပါတယ်ခင်ဗျာ